မင်္ဂလာပါဒီနေ့ကတော့ podcast ပေါ့နော် podcast ဆိုတော့ပေါပေါပပပြောကြတာပေါ့ပြောကြတာပေါ့တော့မဟုတ်ပါဘူးကျွန်တော်တယောက်တည်းပြောပါ Okay အဲ့တော့ဒီနေ့ပြောမယ့်အကြောင်းကတော့လောင်းကစားလောင်းကစားနဲ့ပတ်သက်ပြီးပြောမှာဆိုတော့လောင်းကစားကဒီနိုင်ငံမှာတရားဝင်လားဆိုတော့မဟုတ်ဘူးတရားဝင်ခွင့်မပြုထားပါဘူးတားမြစ်ထားပါတယ်အဲတခုပဲရတယ် T ပေါ့နော် T ကလည်းလောင်းကစားလို့ပြောလို့ရတာပေါ့နော်ဒါကလည်းသူကပေါ့ပေါ့မပေါ့မပေါ့ဆိုတော့ဒါ chance နဲ့ဆိုတော့ဒါလည်းလောင်းကစားပဲထားပါတရားဝင်တော့ဒီနိုင်ငံမှာခွင့်မပြုထားဘူးဒါပေမဲ့ဘာရှိလဲဆိုတော့လေလောင်းကစားကြော်ညာတာဟိုဒီနိုင်ငံမှာတရားဝင်နှီးပါလို့ဖြစ်နေတာဟာဥပမာပြောရရင်ကျွန်တော်တို့ဒီ Facebook Social Media ပေါ်မှာကျွန်တော်တို့အဲ content create လုပ်ကြတယ်ဟာတာဗီဒီယိုလေးရိုက်တချို့ဆိုကလေးလေးနဲ့ရိုက်တယ်လူတွေနည်းနည်းကြည်လာတော့ဒီလောင်းကစားကြော်ညာလေးထည့်တာပေါ့ပြီးတော့ကြာ Facebook ကလည်း boost လုပ်လို့ရနေတယ်ဆိုတော့လေဟောတရားဝင်နှီးပါလို့ဖြစ်နေတာပေါ့နော်အဲအဲ့တော့တရားဝင်နှီးပါလို့ဖြစ်နေရယ်လောင်းကစားကြတော့တရားဝင်မဟုတ်ဘူးကြော်ညာတော့တရားဝင်ဒီဘာဖြစ်နေလဲဆိုတော့တရားဝင်လုပ်လို့မရဘူးလားလောင်းကစားလို့ဆိုတော့အဲ့ဒါအဲအကြောင်းအရာကိုကျွန်တော်စီနီယာအကူကြီးတရားကိုကျွန်တော်မေးဘူးတယ်ကိုလို့ဒီလိုမျိုးဘာဖြစ်လို့လောင်းကစားကိုပြိပင်တမ်းမြစ်ထားရလဲဆိုတော့သူကဘာပြောလဲဆိုတော့အာနိုင်ငံကဒီဘုရားဘာသာနိုင်ငံဆိုတော့တဲ့ဘာသာကြီးအစုံမအကြောင်းမလို့အဲတမ်းမြစ်ထားတာထင်တယ်တဲ့ဒါသူပြောတာအဲ့တော့လေဟုတ်မှနေပါပါလေပေါ့ဘုရားဘာသာကြီးကကျွန်တော်တို့အများဆိုတယ်ဒီဘုရားဘာသာကိုကိုယ်ရဲနိုင်ငံလေဘုရားဘာသာနိုင်ငံဆိုတော့တားမြစ်ထားတာဘာသာရေးဆုံးမအကြောင်းတားမြစ်ထားတာပါဆိုပြီးကျွန်တော်လက်ခံလိုက်တာလက်ခံပြီးအိမ်ပြန်စဉ်းစားတော့ဟုတ်တော့မဟုတ်သေးဘူးလွဲတော့လွဲနေရပေါ့နော်ဘာဖြစ်လို့လဲဆိုဘာသာရေးအဆုံးမအကြောင်းဒါဒီလောင်းကစားကိုတားမြစ်ထားတယ်ဆိုရင်တော့အရက်တို့စိတ်လေးတို့ဘီးရတို့ကိုယ်ရံတို့လည်းတားမြစ်ရမှာဒါဘာသာရေးအဆုံးမအကြောင်းဆိုရင်ဒါကံ၅ပါးထဲမှာသူရမီရင်းကကံနဲ့ပွာညိနေအဲ့တော့ဖះဒါတွေမလောက်ရဘူးလို့အခြေခံအကြဆုံး၅ချက်ပြောထားတယ်အဲ့ထဲမှာတစ်ချက်နောက်ဆုံးအချက်ကဒီအရက်စေးလိုက်ပြီးရပါညာပေါ့အဲ့ဒါမှာသူရမီရန်ရကလူကိုမူရစ်စေတာပဲမဟုတ်ဘူးဒီ toxicated ဖြစ်စေတယ်ပဲလို့ခေါ်မယ်လူကိုအစိတ်ဖြစ်စေတဲ့အရာတွေကိုသုံးဆွဲတာကိုလည်းဒီကံနဲ့ညှိတာပေါ့အဲ့တော့အရက်ဆိုရင်ကျွန်တော်အသေးလေးပါထိမယ်ပြစေးလိုက်ဆိုတဲ့အဆုပ်လေးပါထိမယ်ကွန်းဆိုတဲ့မှာတဖုံးနဲ့သွားရှာထိမယ်ပေါ့အဲ့တော့ဘာသာရေးချောင်းသားတားမြစ်ထားမယ်ဆိုဒါလည်းတားရမှာလို့အရက်တွေကိုလည်းတားရမှာပေါ့အဲ့တော့ကျွန်တော်ရှာကြည့်တာပေါ့နော်ကျွန်တော်နည်းနည်း research လုပ်ကြည့်ရပါလို့ကြည့်လဲဆိုတော့နိုင်ငံတွေကဘာလို့ဒီအရက်တွေဆေးလိပ်တွေခွင့်ပြုထားလဲဆိုတော့အချက်ကလေးကိုကျွန်တော်ရှာကြည့်တယ်။အဲ့မှာအချက်နှစ်ချက်သွားတွေ့တယ်။အဲ့နှစ်ချက်ကအဲ့နှစ်ချက်ထဲကတစ်ချက်ချက်နဲ့ညှိရင်ခွင့်ကိုခွင့်ပြုပေးရတယ်။အဲ့နိုင်ငံရဲ့အစိုးရကဒီအရက်တွေဆေးလိပ်ကိုပေါ့နော်။အဲ့နှစ်ချက်တစ်ချက်ကဘာလဲဆိုတော့တဲ့ဒီအရက်ဆေးလိပ်တွေကိုသုံးဆွဲတဲ့လူအများစုကအဲဘယ်လိုခေါ်မလဲလူဆိုးတွေပေါ့လူဆိုးဆိုတာဘယ်လိုမျိုးမယန်းယန်းကားနေတယ်လို့မဟုတ်ဘူးဘယ်လိုမျိုးဒီနေရာမှာလူဆိုးဆိုတာဘယ်လိုမျိုးလဲဆိုတော့အဲနံပါတ်1ကကဘာကြီးကိုအကျိုးမပြုတဲ့လူတွေနံပါတ်2ကလူသားတွေအတွက်အကျိုးမပြုတဲ့လူတွေဥပမာသူများမပြောကျွန်တော်ပြောမှာကျွန်တော်အရက်တောက်တယ်စိတ်လေးလက်တောက်တယ်အဲ့တော့ကဘာကြီးကိုကျွန်တော်ဘာအကျိုးပြုလဲဆိုတော့ကျွန်တော်ဘာအကျိုးမပြုကျွန်တော်တိပိတပိတော့မဆိုင်ဘူးဒါပေမဲ့ကျွန်တော်အဲတီရှူးတွေပါတုံးနော်ကြာပလတ်စတစ်တွေပါတယ်တုံးတာပဲနော်စိုင်းနေပါတယ်မှာအလိုပါဆယ်သွားဝယ်ရင်ကျွန်တော်ဂျိုင်းလေးနဲ့မသွားဘူးသူတို့ပြတဲ့ပလတ်စတစ်ဘူးနဲ့ပဲယူတယ်အဲ့တော့ကျွန်တော်ကဘာကြီးအကျိုးမပြုဘူးပြလူသားတွေဘာအကျိုးပြုကျွန်တော်ဘာအကျိုးမပြုပါဘူးကျွန်တော်လို့ကျွန်တော်လို့ပြီးကျွန်တော်ပစံရှာကျွန်တော်တုံးနေတာအဲ့တော့လူသားတွေကိုလည်းဘာမှအကျိုးမပြုအဲ့တော့ကျွန်တော်တို့လူကိုအရက်ဆေးလေးတောက်တာကတားမြစ်ဆရာမလို့ဘာလို့လဲဆိုတော့အဲ့လိုမျိုးလူတွေကအဲ့လိုမျိုးအရက်ဆေးလေးတွေတောက်မှအဲအရက်ဆေးလေးနဲ့ပတ်သက်တဲ့ယောဂတွေဖြစ်ပြီးမှမြင်မြင်ရှင်းသွားမှာပေါ့နော်လူလောကအတွက်အကျိုးမပြုတဲ့လူတွေမြင်မြင်ရှင်းမှာလူကြီးတွေလည်းနဲ့ထိန်းထားလို့ဖြစ်တာပေါ့နော်အဲ့လိုကြောင့်လူကြီးမထိန်းထားဘူးဆိုအဲယောဂတွေမဖြစ်ဘူးအဲယောဂတွေမဖြစ်ဘူးဆိုရင်အဲယောဂနဲ့မတည်ကြတော့ဘူးပေါ့နော်မတည်ကြရင်လူတွေများလာမယ်လူတွေများရင်ပြဿနာတွေများလာမယ်ဆိုတော့အခွင့်ပြုပေးထားတယ်နောက်တစ်ချက်ကကြတော့နည်းနည်းစိတ်ဝင်စားချက်ကောင်းတယ်အဲအဲ့ဒါကဘာလဲဆိုတော့ဒီတမိုင်းမှာပေါ့နော်အဲတမိုင်းမှာဖြစ်ခဲ့တာတမိုင်းမှာဆိုတော့အင်းစိန်တမိုင်းပြောရမှာမဟုတ် history မှာပေါ့နော်တစ်ချိန်လုံးကဖြစ်ခဲ့တာပေါ့ဟာဘာဖြစ်ခဲ့လဲဆိုရင်နိုင်ငံတစ်နိုင်ငံရှိတယ်နိုင်ငံတစ်နိုင်ငံကဒီအရက်ကိုဘန်းပလိုက်တာလုံးဝတားမြစ်တင်းကျပ်ပလိုက်တာအရက်မရောင်းရမတောက်ရဘာညာအကုန်ပေါ့ဗျာအဲ့တော့ဘာဖြစ်လဲဆိုတော့ပထမတစ်ပတ်ရက်သက်တစ်ပတ်တစ်ပတ်နှစ်ပတ်လောက်ကတော့ဘာမှမဖြစ်ဘူးအဲအမေတွေကပြောတာပေါ့သူသားတွေမတောက်တော့ဘူးအဲဒါမှမိမတွေကလည်းပြောတာပေါ့သူယောက်ျားတွေအရက်မတောက်ရဘာမတောက်ရဆိုတော့ဒါမဲ့နပတ်လောက်လည်းနေပြီးတော့ဘာဖြစ်လဲဆိုတော့အဲနိုင်ငံမှာလေမောင်ကိုစည်းခွက်ရှိပေါ်လာအဲ့ရမောင်ကို
တော့အဲအယမောင်ခူကိုဈေးကွက်ကိုဘယ်သူကထိန်းချုပ်လဲဆိုတော့အဲနိုင်ငံမှာရှိတဲ့ like criminal organization တွေပေါ့ဟိုလိုမျိုးပေါ့ယာကူဇာတို့မာဖီးယားတို့ပေါ့နော်ဒါလည်းဂျပန်တို့အီတလီတို့မှာဖြစ်တာတော့မဟုတ်ဘူးနိုင်ငံနိုင်ငံမှာဖြစ်ခဲ့တာအဲ့မှာ criminal organization တွေကအဲမောင်ခူဈေးကွက်ကိုထိန်းချုပ်ထားတော့သူတို့ချမ်းသာလာတာချမ်းသာလာတော့ပါဝါတွေရှိလာပါဝါရှိဥပမာပတ်စံချမ်းသာတယ်ဆိုပတ်စံတွေများလာပတ်စံတွေဆိုပတ်စံဆိုဒုတိယဖရားပဲဆိုတော့တို့တွေပါဝါတွေရှိလာပါဝါရှိလာတော့ criminal organization တွေပါဝါရှိလာရင်အစိုးရတွေမျက်ခုံးလှုပ်လာဒီကောင်တွေတန်းလာညှိတော့မှာလေတူတူ level တန်းရောက်သွားပြီဆိုရင်အဲ့ဒါတစ်ချက်ပြီးတော့အဲဒီမောင်ခူဈေးကွက်နဲ့အတူဘာတွေပေါ်လာလဲဆိုတော့အရက်အတုတွေပေါ်လာဘယ်လိုခေါ်မလဲမူးယင်ပြီးတော့ဗျာအကုန်လုံးရှောက်ရောထားတဲ့အရေးတွေဒီပေါ်ပေါ်နဲ့ရောင်းတာပေါ့နော်အဲ့တော့မောင်ကူဈေးကွက်ကဟာတွေမဝယ်တောင်းနိုင်တဲ့လူအရဲ့လိုအရက်အတူတွေဝယ်တောင်းတော့တည်ကြတာပေါ့လူတွေထောင်တောင်းနဲ့ချီတည်ကြတယ်ပြောတယ်အဲ့တော့နောက်ဆုံးတော့လည်းမတက်နိုင်ဘူးအစိုးရပြန်ခွင့်ပြုပေးရတာပါပဲအဲ့တော့အဲ့လိုအကြောင်းမျိုးတွေအကြောင်းဆိုရင်အစိုးရကခွင့်ပြုပေးရတယ်ခွင့်ပြုပေးလိုက်တယ်ပေါ့နော်အဲ့တော့ဒီနိုင်ငံမှာလည်းဘာသာရေးအဆုံးအမအကြောင်းမဟုတ်ဘဲနဲ့အဲ့လိုအချက်တွေကြောင့်ခွင့်ပြုပေးထားတာလို့ကျွန်တော်မြင်တယ်ပေါ့နော်ဘာသာရေးအဆုံးအမနဲ့မဆိုင်ဘူးပေါ့အဲ့တော့အဲလောင်ကစားကိုလည်းအဲ့လိုမျိုးခွင့်ပြုပေးလို့မရဘူးလားတရားဝင်ရပါတယ်အဲချက်လေးတွေရှိတာပေါ့နော်အဲအချက်လေးတွေရှိရင်ခွင့်ပြုလို့ရတယ်အဲတည်းကတစ်ချက်နှစ်ချက်လောက်ပြောပြမယ်အများကြီးတော့ရှိတယ်တကယ်မြင်သာတဲ့ဥပမာပေးလို့ကောင်းတဲ့ချက်ကနံပါတ်1ကဘာရှိရမလဲဆိုတော့လူတွေကချမ်းသာရမယ်ချမ်းသာရမယ်ဆိုတာတရားဝင်ငွေပေါ့နော်အောက်ထက်အဲခြေကန်လာစားအောက်ထက်က10သိန်းအထက်ရှိရမှာအဲ့တော့ထားပါတော့လူတွေကအဲ့လိုလောင်ကစားလုပ်လို့အဲလုံးဝ0ဖြစ်သွားလဲနောက်တရရောက်ရင်ကျွန်တော် part time job လေးတစ်ခုနှစ်ခုလောက်ဝင်လို့တလားတော့နေသိ340လောက်ပြန်ရရှာလို့ရတယ်ဆိုတော့ဒါအဲ့လိုမျိုးအခြေအနေမှာဆိုရင်လောင်ကစားတရားဝင်ခွင့်ပြုပေးထားလို့ရတယ်မော်ဒါပြီးနောက်တစ်ချက်ကဘာရှိသေးလဲဆိုတော့လူတွေပညာတတ်တယ်ဆိုရင်လောင်ကစားတရားဝင်ခွင့်ပြုပေးလို့ရတယ်ပညာတတ်တယ်ဆိုဥပမာစင်ကျင်တုံတရားပေါ့နော်ဘယ်လိုခေါ်မလဲ7သိန်းလောက်ရှာတာဟိုရှာနိုင်တဲ့အချိန်မှာ3သိန်းလောက်လောင်ကစားလောက်တာဘာမှဖြစ်ဘူးကျွန်တော်တော့မလုပ်နေပါနော်ကျွန်တော်တို့50တရားလောက်ဆိုရယ်1000လောက်ဆယ်ဦးနေအဲ့လိုမျိုးပါတော့မဖြစ်နိုင်နိုင်ဘဝကြီးပြက်လောက်တဲ့အထိဟိုလိုဘယ်လိုပြောမလဲမမိုက်ယူကြနေပေါ့နော်အဲ့လိုမျိုးအဲ့တော့ပညာတတ်တာစင်ကျင်တုံတရားတွေကပ်ပါလာတယ်ဆိုတော့အဲ့လိုမျိုးမဖြစ်ကြတော့ဘူးပေါ့နော်အဲ့လိုမျိုးဖြစ်တာနေသွားတယ်ပေါ့အဲ့တော့အဲ့လိုမျိုးအခြေအနေကြရင်တော့ခွင့်ပြုပေးလို့ရတယ်ပြီးတော့အဲ့တော့ခွင့်ပြုပေးလို့ရတယ်ဆိုခွင့်ပြုပေးလိုက်ပါလားခွင့်ပြုပေးလို့မရဘူးဆိုလည်းတင်းကျပ်လိုက်ပါလားပေါ့နော်ဒါပေမဲ့လောင်ကစားကအဲ့လိုပပျောက်သွားအောင်လုပ်လို့မရအောင်ဘာဖြစ်လို့လဲဆိုတော့လောင်ကစားလောကမှာအလွာ3လွာရှိတယ်ဒါအပေါ်အောင်နေကြတာနော်ကျွန်တော်ပေးတိုက်မဟုတ်တခုချင်းစီနေကြမှာပေါ်အောင်နေကြတာပထမဆုံးအထက်တန်းလွာအဲအထက်တန်းလွာမှာဘယ်သူတွေရှိလဲဆိုလောင်ကစားထိုင်နေရှိတယ်တိုင်ကျုပ်တေတော့ကာစီနိုယုံပိုင်ရှင်နေတဲ့မှာသူတို့ရှိတယ်အဲ့တော့သူတို့ဖယ်ထုတ်လို့ပပျောက်အောင်လုပ်လို့ရတာမရဘူးဘာဖြစ်လို့မရလဲဆိုတော့ဒီအထက်တန်းလွာကိုအလကားရောက်နေတာမဟုတ်သူတို့ဒီသူတို့လောကမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့သူကတခြားလူတွေထက်ကျွန်တော်တို့ဘယ်လိုခေါ်မလဲချက်စီပါကစားလို့10ခွက်15ခွက်ကြိုမြင်ပြီးတော့ကြိုရွှေ့ထားတယ်ဘဲတွေအဲ့တော့သူတို့ကခီသူမဟုတ်တဲ့လူတွေပေါ့အဲ့တော့သူတို့တော့သွားမဖယ်နဲ့ viewer လေးအဲ့တော့သူတို့အောက်ကအလဲလက်တန်းစားအဲသူတို့ကြတော့ဘယ်လိုခေါ်လဲထိုးသားတွေပေါ့အဲလောင်ကစားဆော့တဲ့လူတွေကစားတဲ့လူတွေသူတို့ကိုသူတို့လူလဲလို့ထင်တယ်မဟုတ်ဘူးသူတို့တက်လဲတဲ့လူကသူတို့ပေါ့အရှိထားပါတော့သူတို့ပပြအောင်လုပ်လို့မရဘူးလားရမယ်နည်းနည်းရနည်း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 အဲ့လိုပညာပေးတို့ဘာတို့ပေါ့နော်လူတွေချမ်းသာအောင်လုပ်ပေးတာတို့တခြားပညာပေးတွေဘာတွေလုပ်ရင်တော့သူတို့နည်းနည်းလေးပပြပါမယ်ဒါပေမဲ့အများကြီးတော့လုပ်လို့မရဘူးနော်ဘာလို့လဲတဲ့ဒီအလွာသူရဲ့အပေါ်အလွားရဲ့ဈေးကွက်ဖြစ်နေတယ်အဲ့တော့သူ့ဈေးကွက်ကိုဒုံးနဲ့သွားထွင်ခင်ဗျားကသူကလုံမှာပေါ့အဲ့တော့နော်အဲ့တော့ဒီနှလွားပဖဲ့လို့မြောင်းအဲ့တော့အောက်ဆုံးလွားဘယ်သူရှိလဲလို့လောင်ကစားမလုပ်တဲ့လူဒါအောက်ဆုံးလာမယ်အဲ့သူတို့တော့ဈေးနဲ့မထင်နဲ့သူတို့ကဘာ impact မှမရှိဘူးဆိုတော့အဲ့တော့ဒီလောင်ကစားကဟိုဘာဘယ်လိုခေါ်မလဲပပျောက်လှုပ်လို့ရမရဘူးစင်းရတဲ့နိုင်ငံမှာလည်းမရဘူးချမ်းသာတဲ့နိုင်ငံမှာလည်းမရဘူးချမ်းသာတဲ့နိုင်ငံမှာဆိုရင်တရားဝင်နေရှိမယ်စင်းရတဲ့နိုင်ငံမှာဆိုရင်မောင်ခူအနေနဲ့ရှိမယ်ဒါပေမဲ့အဲ့လိုမျိုးစီးထိန်းနဲ့ဖြစ်အောင်လို့အဲ့လိုမျိုးပပလို့နီးပါဖြစ်အောင်လှုပ်လို့မရဘူးလားဆိုတော့ရတယ်နီးရရှိတယ်အဲ့နီးတွေကျွန်တော်တို့မသိဘူးပေါ့နော်အဲ့နီးတွေတီးတဲ့လူတွေတီးတယ်ဒါပေမဲ့သူတို့ဘာလို့မလှုပ်ကြလဲဆိုတာလေးကိုကျွန်တော်ဥပမာပုံမြင်လေးတစ်ခုနဲ့
ပြောပြပြီးတော့ကျွန်တော်ဒီ podcast တွေတိတ်မယ်ပေါ့နော်အဲ့တော့ပုံမြင်လေးကဟိုးရှိရှိတုန်းကတဲ့ကျွန်တော်တို့ဒီရောမပြည်ကြီးမှာပေါ့နော် Gladiator လို့ခေါ်တဲ့ဒီလိုမျိုးဒီတက်ကွင်းကြီးထဲမှာเนาะလွတ်လပ်ဖို့လွတ်လပ်မှုရဖို့တို့အဲ့လိုစုကြည်တွေရဖို့တို့အကြောချားမှုတွေရဖို့အတွက်အဲ့လိုတယောက်နဲ့တယောက်တက်ဖြတ်ရတဲ့ပြိုင်ပွဲကြီးရှိတယ်ဒါတော့အများစုကြည့်ကြမှာပါအဲ့ဒါအဲ့တော့အများကြီးခြားကြတယ်နောက်ဆုံးနိုင်တယ်တယောက်နိုင်တယ်အဲ့တော့လူတွေကလည်းအားပေးကြပေါ့လူတွေအားပေးတယ်ဆိုတော့လည်းဒီအဲရတထေးတွေကလည်းအဲ့လိုပေါ့ဂျွန်နေဝဲဂျွန်နေဝဲဂျွန်နေရောအဲ့လိုလေ့ကျင့်ပေးလေ့ကျင့်ပေးပြီးတော့သူရှင်ပြိုင်ခိုင်းပေါ့ဂျွန်နေကလည်းဝင်ပြိုင်တာပေါ့သူတို့ကနိုင်နေဆိုရင်သူကလောကလွတ်လပ်လွတ်လပ်မှုရတော့မှာပေါ့နော်ကျွန်မဟုတ်တော့ဘူးပေါ့ပြီးတော့အဲတနိုင်ငံလုံးကလည်းအားပေးကြတယ် follower တွေရရအောင်နော် follower 33,000လောက်ဆိုရင် तू နည်းနည်းလှူစားကန်ကြလို့ရပြီလीနော်အဲ့တော့ तू အဲ့ကြောင့်ရှင်ပြိုင်ကြတာပေါ့တနိုင်ငံလုံးအားအစိုးရလည်းထောက်ပံ့ပါညာပေါ့အဲ့လိုလုပ်နေတည့်ရကြတော့ဘာဖြစ်လဲဆိုတော့အဲ့နိုင်ငံကဒီတရားဟောဆရာပြောမလားလူ့ခေါ်ပညာရှင်ပြောမလားလူတယောက်ကအဲပွဲမစခင်ပေါ့နော်ပြိတ္တတွေအလုံးရှိနေတဲ့အချိန်မှာကွင်းထဲဝင်လာတဲ့ဝင်လာပြီးတော့ तू ပြိတ္တတွေကိုပြောတော့ငါတို့ဒီအားကစားနီးကိုငါတို့ဖျက်သိမ်းပြရအောင်ဆိုဟာလူတွေကဘာလားပေါ့နော်ဟိုပြိုင်ပွဲလူတက်ပွဲကြီးမလို့လာပါတယ်ဆိုဒီလူဘာပြောနေတာလဲဆိုတော့ဘူရှိုးတွေရှိုးကြတာပေါ့အဲ့နဲ့ तू ကဆက်ပြောတာအကယ်လို့သာတဲ့ငါတို့ဒီတိုင်းဆက်သွားနေမယ်ဆိုရင်တစ်ချိန်ရောက်ရင်ငါတို့နိုင်ငံမှာအဲ့လိုတိုက်ခိုက်ပြေးသွားတဲ့လူတွေနေလာပြီးတော့ငါတို့စစ်တပ်ပိုင်းရှုံးလိုက်မယ်တဲ့ငါတို့နိုင်ငံအသိပိုက်ခံရနိုင်တယ်ပေါ့ဗျာ तू ကအဲ့လိုမျိုးပြောတော့အဲ့တော့ဘာဖြစ်သွားလဲဆိုတော့လူတွေတော့စွန့်ကြည့်ဝိုင်းလာတယ်ဗောတိရမလားလူတွေကပွဲစုနေရလေပွဲစုနေရတာ तू ပြောရဲနားမဝင်ဘူးတမပလိုင်းရှောဝါအဲ့လေအဲ့လာနေဒီနေ့နေလာတာဗောဗျာအဲ့တော့ကြာတာတဖြည်းဖြည်းကြာတော့လူတွေက तू ပြောခဲ့တာကိုပြန်ကြားရအောင်လာတာဟောဟုတ်ပါလားဟုတ်ပါလားဗောနော်သူအဲ့လိုစစ်တီဘိုင်းနေနေရှုံးလာတာဗောဗျာရှုံးလာတော့အဲ့လိုတိုက်ခိုက်ပြေးသွားတယ်လို့နေလာတော့ဩဒီလူပြောခဲ့တာမှန်ပါလားဆိုတော့ငါတို့ဓာကြီးကိုဒီကစားနီးကိုငါတို့ရက်တန့်ပြရအောင်ဆိုပြီးတို့ရက်တန့်ပြီးတော့အဲ့လိုမျိုးလူတွေတည်တဲ့အထိမချတော့ဘူးပေါ့ဗျာအဲ့လိုလက်ဝတ်တွေပါတယ်လူမျိုးလောက်ပဲဖြစ်သွားတာပေါ့စီးနဲ့အဲ့လိုမျိုးနိုင်နာရှုံးတာပေါ့အတီအထိမတိုက်ခိုက်ကြတော့ဘူးပေါ့နော်အဲပုံမြင်လေးရတယ်လို့ပဲပေါ့နော်ဒီလောက်ပါပဲအဲ့တော့လေအဲ့လိုမျိုးဟိုလူကြီးရတယ်ရုပ်ထုအနေနဲ့ပဲဖြစ်သွားတာပေါ့နော်အဲ့တော့အဲ့လိုမျိုး yeah တစ်ခုခုကိုပပြအောင်လှုပ်ဖို့ဆိုတာကအဲ့လိုမျိုးရှစ်ထွက်ရုပ်ထုအဖြစ်ခံမဲ့လူမရှိသေးလို့ပေါ့နော်နီးတွေကတော့ရှိသေးဗျာသိတယ်လူတွေသိကြတယ်ကျွန်တော်မသိပါဘူး Okay အဲ့တော့ podcast ကြီးကတော့ဒီလောက်ပါပဲဒါဘယ်လိုခေါ်မလဲဘယ်လိုခေါ်ဘာမှတော့ရည်ရွယ်ပါဘူးကျွန်တော်ဒီ video ကဘယ်လိုပြောရမလဲဒီ social media ပေါ်မှာရှိတဲ့ content creator ကောင်းလေးတယောက်ကတဲ့မလားသူ page လဲ follower လေး2ပါစီ like လေးရပါစီဆိုပြီးတော့လုပ်တယ်လို့ပဲမြင်မိကြပါကျွန်တော်ဘာတခြားရည်ရွယ်ချက်မှမရှိပါဘူး Okay ဒီ video ကျေးဇူးများကြီးတင်ပါတယ် See you guys take care